ပရိသတ်များအလုံးကို Nightmare Story Channel ကနေပြန်လည်လို့ကြိုဆိုလိုက်ပါရစေ။လိုဝဆန်တဲ့ကမယာဝတ္ထုဇလံလူတွေကိုထောက်လှမ်းတင်ဆက်ပေးလျက်ရှိနေရမှာ။ဒီကနေ့မှာပရိသတ်ကြီးကဇာယိဆရာဇော်ထက်ရေးသားထားတဲ့စုံမဆိုတဲ့ဇလံလေးကိုနားဆင်ရမှာပဲဖြစ်ပါရရှင်။ဟုတ်ကဲ့ပါ။ဘလို့စိတ်ဝင်စားဖို့ရာဇလံလေးတစ်ပုဒ်ဖြစ်မလဲဆိုတာကိုပရိသတ်ကြီးနာတော်တာဆင်ပေးပါအောင်။အဲ့ဒီတုန်းကပေါင်ကြီးဆိုင်နေပြီးမိဘဆောင်အပြင်ဘက်ကဇင်းချံကနေရှောင်းလာနေတော့အနောက်ဘက်ကနေတခုခုပြုတ်ကျသွားတန်ကြားလိုက်ရပါတယ်။ကျမလမ်းဖြန့်ပြီးကြည့်လိုက်တော့သူတို့တွေအထွတ်မြတ်ထားနေကြတဲ့ရုပ်ပုံကားချက်ကြီးဖြစ်နေတယ်။ကျမမှန်အကွင်းအဆတွေကောက်သိနေတော့မှကျမစကောအမျိုးသမီးတယောက်ပါ။ကျမဘဝကိုမိခင်လောင်းတယောက်အနေနဲ့ကောအိမ်အောင်ရှင်အမျိုးသမီးကောင်းတယောက်အနေနဲ့ပါ။အေးချမ်းချမ်းနေထိုင်သွားဖို့မျှော်တွေးခဲ့ပါတယ်။ဒါပေမဲ့မကူးဆိုတဲ့လူတယောက်နဲ့ညီဆုံးလာပြီးတဲ့နောက်မှာကျမရဲ့မျှော်တွေးထားသမျှဟာပြက်ပြားခဲ့ရပါတယ်။ပြီးတော့ကျမကိုဆုံးမတယောက်ရဲလို့ပါရုပ်စုခံခဲ့ရတဲ့ဘဝကိုရောက်ခဲ့ရပါတယ်။ဘာကြောင့်လဲဆိုတော့မာကူးဆိုတဲ့လူကိုကျမဘဝမှာမတွေ့ခဲ့ရရင်အကောင်းသားပါလားကွယ်။ကျမဟာစကော့တလန်မြို့မှာနေထိုင်စဉ်ကာလအတွင်းမှာပဲဇပွဲထူတယောက်ဖြစ်တဲ့မာကူးကိုစောင့်စည်းခဲ့ရတယ်။သူကအီတလန်အမျိုးသားတယောက်ဖြစ်တဲ့ကျမတို့နှစ်ယောက်ရဲ့ချစ်ခင်နှစ်နှစ်ကြာမှာသူဟာစစ်တော်ဝင်တဲ့အီတလီကိုပြန်ဖို့အကြောင်းပေါ်လာခဲ့ရတယ်။သူမပြန်ခင်အတွင်းစေစားလက်စွပ်တကွင်ကျမကိုဆွတ်ပေးသွားခဲ့တယ်။နောက်တော့စစ်တော်ဝင်နဲ့ရုံးကိုရောက်တဲ့တနေ့မှာကျမစီကိုအဆက်အသွယ်လုပ်လာရင်းအီတလီနိုင်ငံကိုအရောက်လာခဲ့ဖို့ချင်းဆူသွားတယ်။ဒီလိုနဲ့ပဲကျမကထုတ်ပိုးပြင်ဆင်ပြီးအီတလီနိုင်ငံစီထွက်ဖြစ်ခဲ့တယ်ပေါ့ရှင်။ရုံးလေရင်ခွင်စီဆက်ရောက်သွားတော့အပူဆုံးနေမည်စီချီချမိတယ်လို့ခံစားမိတယ်။ကဘာတဲ့တစ်ခုစီချင်းနေဝင်ရောက်ရတယ်လို့မျိုးပါ။မကူတယောက်လာမကြူပါမလားရေလို့စိတ်ကတထင်းထင်းဖြစ်နေမိတာအမှန်ပဲ။ကျမဟင်းကလေးဖြစ်သွားတယ်။ကျမစီတဲ့တဲ့ကြီးလမ်းကြည့်နေတဲ့သူ့ကိုတောင်းရုတ်တရက်တတိမထားမိနိုင်ဘူး။တက်လွင်တောက်ပလွန်လာတဲ့ uniform အညူရောင်ကြီးနေပါပဲလား။နှက်နှုတ်သေးချွန်ချွန်အုတ်ထုတ်ကအခန့်ညာတာ။မျိုးရောင်နှိုက်ကျဲသည့်ကလည်းအယောင်တလက်လက်ထွက်နေတယ်။လက်မနှင်းစီပန်းစီကင်လို့ပါလားလေသူ့ကိုခုလိုဝတ်ဆောင်ပြီးခန်းခန့်ညာညာဆောင်ရလိုက်မယ်လို့မှထင်မှထင်မှထားပဲကျမရင်ခုန်တဲ့တွေရှင်ဖက်ကိုတိုးဆောင်ကုန်တော့တယ်ကျမရဲ့မျက်နှာမှာအပြုံးတစ်ခုခုတော့ပြုတ်ပြတ်သွားမယ်ထင်တယ်ကျမသူ့ရဲ့ပခုံးကိုလှုပ်ပုတ်သွားဖြစ်တယ်ပေါ့ရှင်ခါရူရန်သူကနှင်းစီကင်ထားတဲ့လက်နဲ့ပဲကျမကိုပွေးဖက်ခဲ့တယ်အဲ့ဒီတခဏမှာလက်ခုပ်တန်တွေပြုံးနေထွက်လာတယ်ပြီးတော့ရီမောင်းလိုက်ကြတဲ့တွင်ကျမလက်ပြန်ပြီးအတန်တွေဘက်ကိုလှည့်လိုက်ဖြစ်တယ်။မာကိုကသူ့ရဲ့အနွယ်တွေနဲ့မိတ်ဆက်ပေးတယ်။အဲ့ဒါကိုရဲ့ပေး။ဒါကအမေ။ဟောတာညီမလေးမာကိုရိုက်တဲ့အာလုံကအမိကိုလာကြည့်နေတာစူပါတော့ကွယ်။ကျမလည်းအပြုံးတို့ပြင်ဆင်လိုက်ပြီးသူတို့သုံးယောက်စလုံးကိုလက်ဆွဲနှုတ်ဆက်ခဲ့ပါတယ်။ဂိုင်းသွားကြစို့ကာရူရေအိမ်ကိုသွားကြစို့။အိမ်ရင်းလို့သာစူပါတယ်။တထက်အိမ်ပြပြလေးရပါရှင်။ကျင်းကျင်းတည်တည်နဲ့ကျမထင်လိုက်တယ်မာကိုမရှိတော့တဲ့နောက်ပိုင်းမှာသူတို့တို့ရဲ့ဆက်ဆံမှုဟာပို့ပြီးတော့ဆိုးရခဲ့ကြပါလေကျမဒီမှာကြာရှည်နေလို့မဖြစ်နိုင်တော့ဘူးဆိုတာစားစင်ကလေးကနားလည်မိလိုက်တယ်ကျမကကလေးတိတ်ထန်တာမှာအလို့အတွက်ရှောင်းလွားတင်နေတိတ်မကြလိုက်ဘူးဖီယာမာကတ်တာမှာရှိတယ်နနစ်အရွယ်ကလေးတယောက်ကိုထိမ့်ဖို့အလို့ကျမလက်ခံလိုက်ရတယ်ရောမှဆိုအဲ့ဒီအရက်ကလူတွေကအချမ်းသာဆုံးပဲလို့မာကူကပြောမှုတယ်။ကျမနဲ့မာကူဟာအဆက်အသွယ်မပြတ်ခဲ့ကြဘူး။စာနဲ့အဆက်အသွယ်ရှိနေတယ်လို့ဖုန်းဒိတ်ကလည်းအဆက်အသွယ်မပြတ်ခဲ့ပါဘူး။စကော့တလန်မှာတော့ထက်တောင်ပို့ပြီးတော့ထိတွေ့ခဲ့ကြရပါတယ်။ဇွန်ဆယ်လီတနင်္လာနေ့မှာကျမအလုပ်စဆင်နေ။အလုပ်ရှင်မာကြီးရဲ့နာမည်က Ricky တဲ့ Mystic Ricky ပေါ့။သူ့ပုံစံကပုံရင်ခက်ကြကြဒါပေမဲ့ကျမအပေါ်ခင်ခင်မင်မင်ရင်းရင်းနှီးနှီးနဲ့ပဲဆက်ဆံတတ်ပါတယ်။မမကရီကီလို့မခေါ်ပဲမောင်းတွေလားလို့ခေါ်ပါလားဟင်မစ္စရီကီကတနေ့မှအဲ့လိုပြောခဲ့တယ်ရီကီဆိုတာသူ့ရဲ့ခင်မောနာမည်ဖြစ်ရန်ရှိတယ်ဒါပေမဲ့မစ္စတာရီကီဆိုတာကိုတော့တခါမှမတွေ့ဘူးခဲ့ပါဘူးရှင်အဲ့နောက်ကျမလောက်ရကင်ရမယ်ကိစ္စတွေကိုရှင်းပြခဲ့တယ်ကျမနဲ့ကလေးရင်းနှီးနှီးရှိရလေအောင်မနေ့တိုင်းတွန်းလဲနဲ့လမ်းလျှောက်ထပ်ဖို့အကြံပြုခဲ့တယ်သူတို့အိမ်ပေါ်တယောက်ရှိသေးတယ်ရိုစာတဲ့မျက်နှာအမြဲတမ်းစူပုတ်နေတတ်တယ်။အသက်လက်ပိုင်းတော့ရှိမယ်။လူကတိတိအသားကြောင့်ကနတ်မောင်မောင်အင်္ဂလိပ်စကားလုံးဝမတတ်ဘူး။မစ္စရီကီရဲ့အပြောဆိုအရ
ရိုဆာရဲ့လုတ်သက်ဟာအတော်ကြာနေပြီ။ကျမကိုယ်တိုင်ကဒီလိုကြာရှည်လီမလားလို့စိတ်ထဲကမဝင်မရဲဖြစ်မိပါတယ်။တနေ့ကျမဘုရားမှာပထမဦးဆုံးအထူးဆန်းဆုံးကြုံလိုက်ခဲ့ရတယ်။အဲ့ဒီတုန်းကမောင်ကြီးဆိုင်နေပြီ။မိဖို့ဆောင်အပြင်ဘက်ကစင်းစံကနေရှောက်လာနေတော့အနောက်ဘက်ကနေတခုခုပြုတ်ကျသွားတဲ့ကြားလိုက်ရတယ်။ကျမလမ်းဖြန်ပြီးကြည့်လိုက်တော့သူတွေအထွတ်မြတ်ထားနေကြတယ်။ရုပ်ပုံကားကြက်ကြီးဖြစ်နေတယ်။ကျမမှန်အကွဲစားတွေကောက်သိနေတော့မှအိမ်ပေါ်ရုဆာဟာအနီးမှာရောက်နေတယ်။သူဟာကားကြက်ပြုတ်ကျတော့ကအနီးကလှုပ်ထိုင်ကောင်မှရှိနေပုံရတယ်။ကျမကိုစောင့်တစီတွေ့သလိုကြူးကြည့်နေပြီးတော့အဲ့ဒီရုပ်ပုံကားကြက်ကိုတောင်းမှန်ဖို့လက်ဟန်နဲ့ပြနေတယ်။အဲ့ဒီရုပ်ပုံကားကြက်ဟာကျမနဲ့တို့တိုက်လိုက်ပြီလို့ပဲလေဒါမှမဟုတ်သူ့ဘာသာသူပြုတ်ကြတာပဲလားလို့မသိလိုက်ပြီမဲ့သူစိတ်ကြင်နေအောင်တောင်းမှလိုက်တယ်အဲ့ဒီတော့မှငြိမ်ကြသွားတာပေါ့ရှင်ကျမနဲ့ကလေးငယ်ကတော့ပြေးလေခဲ့ကြတယ်အဲ့ညာပေါ့ကျမကိုယ်တိုင်လိုက်သိပြီမှအဲ့လိရှိတဲ့အဖြစ်မျိုးတနည်းရောလှုပ်ရှင်တထေးမကြီးကဒီမှာကတနည်းစားဆိုသလိုအပူလွန်ကဲလာပြီမမဒီလိုစိတ်ကူးတယ်လေမမရဲ့ကလေးလည်းခရီးထွက်ဖို့ရရှိအောင်တော်စားလို့အနည်းနာကအော်ဒီစီမှာရှိတဲ့အိမ်စီကိုအလဲသွားကြရရင်ကောင်းမလားရေလို့ပေါ့အဲ့ဒီမှာမမရဲ့မိဘတွေလည်းတဲခုန်နေကြတယ်လေကွမမရဲ့မောင်လေးအန်ရီကိုကညီမကိုကားနဲ့ပို့ပေးလိုက်မယ်အဲ့ဒီမှာဆိုမင်းအတွက်လည်းပို့ကောင်းပါလိမ့်မယ်ကျမကမာကူနဲ့ဝေးရမှာကလွယ်လို့ခရီးထွက်ရမယ်ဆိုလို့ဟန်မဆောင်နိုင်အောင်ပြောမိတာအမှန်ပဲမာကူနဲ့နှိစက်ရမယ့်ရက်တွေရှိပါသေးလို့ဖြေသိမ့်ကြည့်ပါတယ်ဒါပေမဲ့ဒီလောက်မှကြာကြာမြင်နိုင်ပါမလားလို့တခါမှမတွက်စစ်ကြည့်ခဲ့မိဘူးလေအဖိုးကြီးကအသက်တော်ကြီးနေပြီ။စပယ်မီကူရောင်တန်မာတုတ်ခိုင်ပုံတော့ရရတယ်။အဖွားကြီးက90ကျော်ကျော်လောက်ပဲရှိလိမ့်မယ်။ဒါပေမဲ့အဖိုးကြီးကကျမရဲ့တိတ်မကောင်းလာဘူး။သူ့အတွက် next တယောက်ဖြစ်ကျမကိုလုံနိုင်မလားတဲ့။ညီကူဆိုတဲ့သူနာပြူအမျိုးသမီးတယောက်တော့ရှိပြီးသားပါ။ဘာကြောင့်ကျမကိုလုတ်ခိုင်းကျင်တာပါလဲဆိုတာမစင်စားတတ်ဘူး။ကျမနဲ့သူနာပြူညီကူတို့နှစ်ယောက်သာစကားတပြောပြောနဲ့ရှောက်လာတဲ့တနေ့မှာပေါ့။ညီကူဟာလမ်းလျှောက်နေခြေလမ်းကိုတုံ့ပြန်လိုက်ပြီးကျမကိုဖျက်ခဲ့တဲ့လမ်းတော်ကြောင့်ကိုလဲကြည့်လိုက်တာတွေ့ရတယ်။ဘာလို့တတိယလို့လဲ။မိကုန်းညာနဲ့မရဘူးလား။ဟင်ဒါဆိုအဖိုးကြီးလား။အသေးစိတ်ကကျမရဲ့ခြေလမ်းတွေကိုနောက်ကျောင်းပြန်လဲပြီးပြီအောင်ဖန်တီးလိုက်ပါတယ်။အိမ်အနီးကိုပြန်ရောက်မှဒုတိယတက်ကထွက်လာတဲ့မိကုန်းလုံးတွေကိုရင်ဆိုင်လိုက်ရတယ်။အရှိတ်ကိုဦးထွက်နေလျက်အထဲမှာဖွင့်ထားတဲ့တယ်လီဗီရှင်းကဘောလုံးပွဲတံတွေကမိကုန်းလုံးတွေနဲ့အတူရောထွက်နေတယ်လို့ကျမကမစုံမဆိုင်ပဲရှစ်တကားကိုတွန်းခွင့်ပြလိုက်ပါတယ်။လေထဲမှာမိကိုလုံးတွေသာမုံထူအောင်လွှမ်းကြံနေတယ်။မိကိုလက်တွေကလေကားအတိုင်းပြင်းစင်လာနေကြတယ်။အဖိုးကြီးဟာပလက်ကလေးထိုင်ပေါ်မှာထိုင်လျက်သားရှိနေတယ်။မျိုးလုံးပြူးကျယ်နေပုံကတွေ့မြင်သမျှအပေါ်မှာမယုံမယဲရှိနေပုံမျိုး။ကျမကထပီပြေးခဲ့ဖို့အော်လိုက်တယ်။အဖိုးကြီးခင်ဗျသူ့ငွေတွေစုံရှုံတော့မှတွေ့ပြီးငိုလိုက်နေဟန်ဖြစ်တယ်။မိရောက်တွေကဒုတိယတက်ကိုဝါမျိုးနေပါပေါ့လားအဖိုးကြီးကလေကားပတ်ပြေးလာမယ့်အစားအိတ်ခန်းတကားပတ်သွားဖွင့်နေသေးတယ်တကားဖွင့်မှာလုံးထွေးထွက်လာတဲ့မိကိုတွေကကျမတို့ကိုဖတ်သွားခဲ့တယ်နှစ်ယောက်စလုံးနောက်လန်လဲကြမိခဲ့တယ်ပေါ့ရှင်သူနာပြူလေးကကလေးချီလျက်သာသူတို့နှစ်ယောက်စလုံးအခြေအနေအရရက်ကိုထိတ်လန့်နေပုံမကြခင်မှာမိသက်တဖွဲ့ကမိတွေကိုညှိတက်ပြီးခဲ့ကြပါတယ်ဒုတိယတစ်ထပ်လုံးကတော့အဖက်ဆယ်လို့မရအောင်ဝါမျိုးခံခဲ့ရတယ်ပေါ့အင်းနီနာချင်းတွေကအဖိုးကြီးကိုတညတာအိတ်ဆက်ဖို့အတွက်ပေးသိမ့်ခဲ့ကြပါတယ်။ကျမတတိမရဲ့မောင်နဲ့အဝေးရောက်နေတဲ့မိခင်တို့ဟာမိလောင်နဲ့တည်ရင်ရရချင်းလုံးကနေပေါက်ချလာခဲ့ကြတယ်။ဒုတိယနေ့မှာလည်းမိကိုရနံ့ရတယ်ဆိုလို့အဖွားကြီးရဲ့အခန်းထဲကိုကျမနဲ့သူနာပြုနေကိုတို့ဝင်ရောက်ခင်းမိကြတယ်။အဲ့ဒီကမိရဲ့တလဲလဲရှိနေတဲ့အဖွားကြီးကိုတွေ့ခဲ့ရတယ်။ကျမတတိမနဲ့အတူအပေါ်ထက်ကိုတက်ခဲ့ရပါတယ်။အဲ့ဒီမှာမိလောင်ထားတဲ့အကျွင်းအကြံလောင်စာစားတွေထည့်ယူထားတဲ့အမှန်ပုံတစ်ခုတွေ့ရတယ်။သူနာပြုကပေါင်းဖုံးကိုဖွင့်ပြခဲ့တော့ကျမတတိမအီတလီဘာသာနဲ့တခုခုလမ်းပြောလိုက်တယ်။နီကူကအင်္ဂလိပ်ဘာသာစကားနဲ့တယောက်ယောက်က secret me နဲ့လောင်ကျွမ်းမှုကိုဖန်တီးခဲ့တာလို့သိရတယ်တဲ့။ကျမအပေါ်ကိုမယုံသင်ကဟန်ပြတဲ့မျက်လုံးအစုံနဲ့ကြည့်နေတယ်။မစ္စရီကီကိုတွားပြီးတော့တတိချက်မိတယ်။ကျမကိုမယုံသလိုကြည့်မနေပါနဲ့။ကျမစိတ်လေးမတောက်တတ်ဘူးဆိုတာရှင်းလို့သိပါတယ်။နောက်တနေ့မနက်အဖိုးကြီးဖွားကြီးနဲ့သူနာပြုနီကိုတို့အပြင်ထွက်ကြတယ်ကျမနဲ့ကလေးငယ်အခန်းထဲမှာမနဲ့စာစားတောက်ကြပြီထိုင်စော့နေတော့တကားတွန်းဖွင့်တဲ့နဲ့တူတတိမာရဲ့မောင်အန်ရီကိုဟာအမောတကောနေတာရှိမိမိကျမအတန်ကြောင်းအပြင်ထွက်ကြည့်မှာဘာမှမမြင်ရတာနဲ့ရှင်ဒီလိုမနောက်ဆန်းမှာနဲ့
စူမန်မိလိုက်ပြီးမှကျမရဲ့အကြီးအားတထေးမရဲ့အခန်းဘက်ကထွက်နေတဲ့မိခိုးရီစီရောက်သွားမိခဲ့တယ်။ဒါပေမဲ့အဲ့ဒီမိခိုးမကြခင်အချိန်တော်တွင်မှပဲငြင်းတက်နိုင်ခဲ့တယ်။မမရဲ့မိဘတွေကတော့ရုံးကိုပြန်ပို့မှပဲဖြစ်တော့မယ်။သူတို့ကနှလုံးသိကောင်းတာမဟုတ်ဘူး။ဒီမှာပဲတဲနိုင်စရာနေရာကမရှိသလောက်ပဲမဟုတ်လား။ဘာပဲပြောကျမရဲ့အချင်းတွေကလည်းသူတို့နဲ့မနေသင့်တော့တာမို့ကျမရဲ့ချစ်သူမာကူရဲ့အိမ်ကိုပဲခြေဦးလေးခဲ့ရပါတယ်။ကျမတို့နှစ်ယောက်ဆက်ရက်တိတိပြန်တွေ့ဆုံဖို့အကြောင်းဖန်ခဲ့ရတာပေါ့ရှင်။ကျမဘက်ကအများကြီးပြင်ဆင်နိုင်ဖို့ပြင်ဆင်ထားသလောက်မာကူရဲ့တုံ့ပြန်မှုဟာနည်းနည်းမှအားမရနိုင်ခဲ့ပါဘူး။မင်းဟာစက်တင်ဘာလအထိတောင်မှဘာဖြစ်လို့နေချင်ရတာလဲ။အိုးကိုရင်ဒိုမီမီစီကအီတာလန်သူအင်ရှင်မဖြစ်အောင်တင်ယူရအောင်မယ်လေ။ပီဇာမောက်လော်နီကတော့အနည်းဆုံးတထိုင်းရမှာမဟုတ်လား။ဒိုညမလေးလေဆံမွေးပြီးနေပြီဆိုတော့အခဲနေရာများမလိုတော့ဘူးဟုတ်တယ်မို့လား။အိုးကမင်းဟာတိတ်ပြီးတော့အတွေးခေါင်တာပဲ။မင်းဒီမှာကြာကြာနေဖို့ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်ဘူး။ကျမသူစီကအဲ့လိုအပြောမျိုးမမျော်လင့်ခဲ့တာအမှန်ပါပဲ။ကျမတက်မတလုံးကိုရှိတ်မောက်ထုတ်လိုက်ပါတယ်။မာကူကကျမကိုဖက်ပွေလာခဲ့ပြီးမှ"ကဲပါကွယ်မင်းအနေနဲ့အလုပ်နောက်တစ်ခုပဲရှာဖို့ကြိုးစားကြည့်ပါလား။ကျမအီတလီကိုအလုပ်အတွက်ရောက်လာတာမဟုတ်ပါဘူး။ကို့အတွက်ရောက်လာခဲ့ရတာပါ။တခြားအလုပ်ဆိုတာလေမရှာဖွေစင်တော့ပါဘူး။မင်းကိုကိုခေါ်မိတာအပြစ်တစ်ခုတော့ဖြစ်မသွားပါဘူး။မင်းလိုချင်တဲ့အခြေအနေကဘလို့မှဖြစ်နိုင်တော့ဘူးဆိုတာမင်းသိတဲ့နဲ့။မာကူရှိကျမကိုလက်ထက်ချင်းစိမ်မှရှိသေးရဲ့လား။ तू ကကျမကိုငုံပြီးနမ်းလာခဲ့တယ်။ကိုမင်းကိုချစ်တာအရာခက်သိမ်းတွေအတွက်ပို့ချစ်တယ်။ဒါပေမဲ့ကုလို့တက်ကငဲသေးတယ်။လွတ်လပ်မှုအရာတာကိုပြောပြောကြီးခံစားရမယ့်အရွယ်ပဲရှိသေးတယ်။ကုကူကိုအင်အားမှုဆိုတဲ့အချင်းကမှမတွေးချင်စမ်းမနဲ့။ကျမအချင်းနီမန်ကို나ကြီးစွာနေပဲတုံ့တက်မိခဲ့ရပါပြီရှင်။မကူရောမိသားစုပေါ်အာကူလို့မဖြစ်နိုင်မှနားလည်ခဲ့ပြီးမရှိမနောင်နေ့ရက်တရက်မှာကလေးတင်အလုပ်တစ်ခုကျမထပ်ရခဲ့ပြန်တယ်။ဒီတခါသုံးတဲ့တမီးလေးတယောက်ကိုထိန်ရမှာသူဖခင်လူချင်းနဲ့မိခင်ဒါနယ်လာတို့ကရုပ်မြင်သံကြားဌာနမှာနှစ်ယောက်စလုံးအတူတူစဉ်းနေကြတယ်။ကလေးမလေးကအနာတဲ့အင်္ဂလိပ်စကားတောင်မှနားမလည်တဲ့ကလေးမလေးရဲ့ပါ။ကျမပေါ်သိခင်တွေ့တယ်။တနေ့တော့ကလေးတိန်အစ်တစ်ယောက်အဖြစ်နဲ့ကျမကိုအနာလေးရဲ့ဘွေးအေဘွားအေတွေစီအလဲခေါ်သွားပါတယ်။အဖွားကြီးကကျမကိုခြေစုံကောင်းဆုံးကြည့်ပြီးဘဝင်မကျနိုင်တဲ့ဟန်ပန်နဲ့သူတောင်းအီတလီလိုမိခဲ့တယ်။သူမိတဲ့မိကုံကိုကျမသဘောပေါက်လိုက်တာကတော့တားရင်ကလေးတိန်ခေါ်တာများစကော့တစ်မိန်းကလေးမှရွေးခေါ်ရတယ်လို့ကွယ်အီတလီမှာတလောက်တောင်ရှားနေသလားလို့ဖြစ်ခဲ့တယ်။ဒီပုံတိုင်းဆိုအကြဲကြဲမငိမ့်ဖွယ်ဖြစ်လာနိုင်တာကိုကျမကြိုပြီးတော့မြင်ရခဲ့တာပေါ့ရှင်။အဖွားကြီးဟာအဖိုးကြီးလိုမဟုတ်ဘူး။ကျမသူ့အနားရောက်သွားတိုင်းမှာတမျိုးမဟုတ်တမျိုးမိတွန်းတောက်တီးတတာတွေ့ရတယ်။ကလေးမလေးမိခင်ဒါနယ်လာဟာသူ့ခင်မောရုံးကိုထွက်သွားတဲ့နောက်တနေ့မှာကျမနဲ့အန်နာလေးတို့ရှိနေတဲ့အခန်းလေးထဲဝင်လာပြီးကလေးကိုခြေရလက်တွေဆေးပြီးဝတ်ထားတဲ့ဝတ်စာတွေလဲပေးလိုက်ကျမရေချိုးခန်းထဲဝင်ပြီးစီးကျော်တဲ့အလုံးနဲ့ရှုပ်ထွေးနေတော့တကားကိုဝုန်းကနေတုံးဖွင့်ခံခဲ့ရတယ်ကလေးကိုအမြန်ခေါက်ထုတ်ခဲ့ကလေးမိခင်ရဲ့အတန်းအားစူးစူးဝဝနဲ့အပါနောက်ပါမှမိခိုးတွေဥထွက်နေတဲ့ကြားကနေသူမိဘတွေရှိတဲ့အခန်းဘက်ပြေးဝင်သွားတာရိတ်ကနေမြင်လိုက်ရတယ်ကျမကလေးကိုခြေပွေးပြီးပြေးမိပြေးရပြေးလိုက်တယ်ပေါ့အဖြစ်ဖြစ်ဟာအတေးစေးတော့ကလို့တူတူပဲတိုက်ဖဲတိုက်ဆိုင်လုံးမှာပဲဒီမီးဟာ secret ဖွားဆိုင်မှုကနေအစာပြုတ်ခဲ့တာလို့သိခင်ရပါတယ်လူကြီးရဲ့အဖိုးကြီးကတော့သူတောက်တာမဟုတ်ကြောင်းတွင်တွင်ကြည့်နေနေတယ်မိလာမှုဖြစ်ပွားပြီးနောက်တရက်မှာဘီယိုဘော်တင်ထားတဲ့ရုပ်တုတစ်ခုဟာသူ့အလိုလိုကျင်းပြင်ပေါ်ပြုတ်ကျခဲ့ပြန်တယ်အဖွားကြီးကအယုတ်ကျတဲ့နေရာနဲ့အလန်းကွာလုံးလာတဲ့စီကကျမကိုမိထွက်မတက်အကြည့်နဲ့မစီလေးရည်နဲ့မဆိုင်ကြည့်ခဲ့ပြန်တယ်ကြည်စမ်းစက်တိုက်ဆိုသလိုနောက်တနေ့မှာပါပဒင်းပေါက်တကားမှန်ချက်ခွိုင်းနေကြကွဲတန်ကြလိုက်ရပြန်နေအဲ့ဒီအချိန်ကျတော့ကလေးမိခင်ဒါနဲ့လာတာကျမပေါ်အတိတ်ပဲတစ်ခုခုဆောင်းနေမျက်လုံးကြီးတွေနဲ့ကြည့်ခဲ့တယ်လို့ရှင်သူပြင်မဲ့ဒါနဲ့ကလာပဲကျမရဲ့တင်းကျပ်သွားတဲ့စိတ်ပိုင်းဆိုင်ရာကိုဖြစ်တဲ့စကားပြောဖို့ရခဲ့ပါတယ်စိတ်မကောင်းမဖြစ်ပါနဲ့ကတော့အလုံးကရည်စရာကောင်းလာအောင်တိုက်ဆိုင်ခဲ့တာပါအဲ့ဒီနေ့တနေ့တည်းရဲ့ညဘက်ပိုင်းမှာတကားအန်နာလေးရဲ့သူဘခင်လျိုကြီးရဲ့မိခင်ဒါနဲ့လာရဲ့မူရပေါ်အိမ်နေကြတော့ရုတ်တရက်မီးဆွေးလောင်ခဲ့တယ်။မီးရအပေါ်လောင်ပြီးတက်တာမျိုးမဟုတ်ဘဲမီးခိုးမှုတွေဟာအောက်ကိုတမင်းဝင်နဲ့လိမ့်စင်းခဲ့တာမျိုး။ကျမအိမ်ရပေါ်ကကလေးကိုပြေးချပြီးလဲ့ထွက်အဖွားကြီးနဲ့ဝင်တိုးမိလျက်သားအဖွားကြီးကဒေါသချောင်းချောင်းထွက်နေတဲ့အတန်းနဲ့စုံးမရဲလို့လက်ညှိုးငေါငေါထိုးပြီးအော်လာခဲ့ပါတယ်။ပြီးတော့ကျမကိုအတင်းမဲ့မီးဖို့ဆောင်တဲ့တွန်းပြီးတွင်းခဲ့တယ်။ကလေးကိုဆွဲယူပြီးတကားကိုအပြင်ကနေကျက်ပါထိုးပိတ်သွားတယ်လေ။အားလုံးယူတုကောင်းကြပြီလားမသိဘူး။ကျမကိုယ်တိုင်လည်းဘာတွေဖြစ်လို့ဖြစ်မှန်းမဝေခွဲတတ်တော့ဘူးရှင်။ဒါနဲ့လားကျမကိုတကားဖွင့်ပေးရော
အခုလိုဘာလို့ပိတ်သွားရတာတော့အတူချုံးမပြုတ်ပြရစေမကြခင်မှာရဲတွေရောက်လာပြီးမိဖို့ဆောင်တဲ့ကျမကိုဖမ်းခေါ်သွားကြလေရဲ့တကယ်ဆိုရဲလက်ထဲအမဲစာကျမချစ်သူမာကူရဲ့အိမ်ကပဲကျမကိုပြန်ဖို့လေမဖြစ်နိုင်သားလေးရဲ့ဒီလိုချိန်မှာမာကူကိုမျောလင့်ထားမိပြီမဲ့ကိုရောချော့ကပေါ်တော်မမူလာဘူးလေရဲတွေကကျမသွားနေရမှာကြုံတွေ့တိုက်ဆိုင်ခဲ့ရတဲ့ကိစ္စတွေကိုစင်မေးခဲ့ကြပါလေရဲမေတယောက်ကအီတလီဘာသာကနေတဆင်အင်္ဂလိပ်လိုစကားပြန်လုပ်ပေးခဲ့တဲ့ပေါ်ရှင်နောက်ဆုံးကျမကိုအချုပ်တန်တိုင်းတကားနောက်တွန်းပို့ခဲ့တဲ့အထိဖြစ်ပျက်သမျှအကြောင်းအရာတွေဟာကျမနဲ့မဆိုင်ပါပဲလျက်ကျမဟာတသက်မဲ့တရက်ခန့်ဖြစ်ခဲ့ရတယ်လေရီစရာတိတ်ကောင်းပါလားတိတ်ရီရတယ်တကယ်ရီစရာလောကကြီးပါလားကျမဟာအုတ်တိုင်းညစ်ညစ်တွေလေးဘက်လေးတန်ဝင်းရနေတဲ့ထောင်သေးတဲ့ကိုကိုမကျူးလွန်တဲ့ပြစ်ဒဏ်နဲ့ဆက်ပြီးရောက်ခဲ့ရတယ်ကျမအမှုကိုမစ္စတာမီနာဗီနီဆိုတဲ့ရှင်တွေကအကျိုးဆောင်ရပေးခဲ့ပါတယ်။အဲ့ဒီအချိန်ထိမာကူဟာကျမစီတစ်ခေါက်တစ်ချင်းမှရောက်မလာခဲ့ဘူး။ကျမထောင်ထဲကနေသူ့အိမ်လေးစားနဲ့စာရီရေးပို့ပေးခဲ့ပါတယ်။ကျင်းနှံတွေရိုက်ခဲ့ပါတယ်။သူ့သွားတတ်တဲ့နေရာတွေစီစာရီပို့ခဲ့တာအမှန်ပါပဲ။သူကျမစီကစာမရဘဲနဲ့တော့မနေနိုင်ပါဘူး။သူဘာကြောင့်လာမတွေ့တာပါလဲရှင်။သူတို့ကကျမကိုထောင်ထဲမှာကြာကြာနာနာထားပေးခဲ့ပါတယ်။တယ်လီဗီရှင်းနဲ့ဖုန်းနဲ့အတော်ပြည့်စုံပါတယ်။ကျမနောက်ဆုံးကြမှာစကတ်တလန်မှာရှိတဲ့မိမိစီကိုစာရေးဖို့တတိယလိုက်ပါတော့တယ်။မိမိကိုတွေ့လိုက်ရတာနဲ့ကျမကကလေးတယောက်လိုတန်တိုင်ကြားကနေငိုကြွေးကြိုင်ကြမ်းမိပါတယ်။မိမိကစိတ်တက်ကြံ့ခိုင်တဲ့အမျိုးသမီးတယောက်ပဲဖြစ်ပါတယ်။ကျမနဲ့ပတ်သက်လိုက်တလောကလုံးနဲ့စိန်ခေါ်နဲ့မိမသားတူပါ။ချက်သမီးကိုလက်ဖြားနဲ့ထိကြည့်စမ်း။အဲ့ဒီထိတဲ့လက်ကိုကျမကိုယ်တိုင်ဖြစ်ပြမယ်။မိမိကအဆောင်အကျအမျိုးသမီးကြီးရှေ့မှာအခုလိုပဲဟစ်ကြွေးခဲ့ပါတယ်။ကျမစီကနေမကုအကြောင်းကြားသိခဲ့ရတဲ့မိမိက"အိုးသမီးကောင်ရဲ့အကြောင်းတွေးမနေစမ်းပါနဲ့ကိုအတွက်ကိုသားကြည့်အဲလိုပြက်ပြက်တောင်းတောင်းပြောခဲ့ပါတယ်မိမိဒီတဲ့ဟာမိမိကိုယ်တိုင်ဆွဲထုတ်ပေးမယ်မိမိဟာငွေကြီးမချေဝပေးမယ်တင်းစားလောကမှာအတိတ်ကျမ်းတွေရှိခဲ့တယ်စကော့တလန်မြို့မှာပေါ့ရှင်မိမိဟာကျမနဲ့ပတ်သက်ပြီးရေဒီယိုနဲ့အင်တာဗျူးလုပ်ဖို့သွားမယ်လို့သိရတယ်မတရားအချုပ်နှောင်ခံရတဲ့ကျမရဲ့အဖြစ်အပျက်ကိုတနိုင်ကလုံးသိအောင်တင်ပြမယ်လို့ဆိုတယ်ညမကြခင်ရမှာကျမရဲ့ရှင်နေမစ္စတာဗီနာဖီနီဟာကျမနဲ့ပတ်သက်တဲ့သတင်းစာတွေကိုယူလာပေးခဲ့တယ်။သတင်းစာရဲ့မျက်နှာပုံမှာကျမတပုံနဲ့တူဆုံးမလို့အဆွတ်အဆွဲခံခဲ့ရတဲ့မိန်းကလေးလိုရေးထားတာတွေ့လိုက်ရတယ်။ကျမအကြောင်းကတော့ဟိုးလေးတစ်ကြောရှိခဲ့ရပါပြီရှင်။ဒါပေမဲ့ကျမရဲ့အဖြစ်ကမပြေးပေမဲ့ကံရကရှိနေတယ်လို့ပါရှင်။ကျမသွားလေရမှာဖြစ်ဖြစ်ခဲ့တဲ့များတွေဟာကျမမှာရှိနေတဲ့စွမ်းအားတစ်မျိုးကြောင့်ရဲ့လို့ပဲအဆွတ်ဆွဲခံခဲ့ရပါတယ်ရှင်။အေးဒါပေမဲ့ပေါ့ရှင်။တရားသူကြီးဟာအကြောင်းအရာတွေပေါ်မှာစင်စင်တောက်တက်ပြီးတဲ့နောက်ကျမကိုထောင်တန်းနှစ်နှစ်ခွဲချဖို့ပြင်ဆင်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်ကထောင်သားတွေအားလုံးပြစ်ဒဏ်လျှော့ပေါ်ရမယ်နေကြီးခါကြီးနဲ့ကြောင်းလိုက်ရတဲ့အတွက်ကြောင့်ပြစ်ဒဏ်နေပါလွန်လာတဲ့ကျမဟာအလိုလိုပြစ်ဒဏ်ကကင်းလွတ်ဖို့အကြောင်းစိုက်ခဲ့ရပါတယ်။ဟုတ်ကဲ့အဲ့ဒီအချိန်မှာဝမ်းမြောက်ဝမ်းသာအဖြစ်ဆုံးကမိမိရေပါရှင်။ကျမလွန်မြောက်ရပြီမှတိလိုက်ရရောမိမိဟာတရားရုံးခွင်နဲ့ကပရိသတ်အလေးမှာပတ်စံအိတ်ကိုအပေါ်ပြစ်မြောက်ပြီးဟီးကနေဟစ်ကျွေးမြည်ကျွေးခဲ့ပါတော့တယ်။ဆုံးမလို့အဆွတ်ဆွဲခံခဲ့ရတဲ့ကျမဟာအပြစ်တန်ကလွတ်မြောက်ခဲ့ရပြီမလဲ။လူပုံအလေးမှာအလိုလိုငိုကျွေးမိခဲ့ရပါတော့တယ်ရှင်။ပရိသတ်များရှင်အခုနားဆင်ကြရတဲ့ကမီယာဆန်ဆန်ဝတ္ထုဇလံလေးတစ်ပုဒ်ကတော့ဆုံးမဆိုတဲ့ဇလံလေးပဲဖြစ်ပါတယ်။ဆက်လက်ပြီးတော့စိတ်ဝင်စားဖွယ်ရာလိုဝက်စန်းကျင်းဝတ္ထုဇလံလေးတွေကိုတင်ဆက်ပေးဦးမှာဖြစ်တာကြောင့်ပရိသတ်ကြီးကိုကျွန်တော်ရဲ့ Nightmare Story Channel ကနေအစီအမြဲပဲဖိတ်ခေါ်လိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။